အားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကိုစိတ်နှပြားချမ်းသာချမ်းသာတော်ကိုကြပါစေထူးထူးဆန်းဆန်းရရဆိုတော့ဒီလိုပါကျွန်တော်ဗီရင်ဆရာဘဝရဲ့အစဟာပြည်မြို့အရှိဘက်ရှီအောင်နယ်မြေအနီးမှာရှိရဲ့ရွှေတကားဆိုတဲ့အယက်ဌာနလေးတစ်ခုကနေရွှေတကားကြီးဆိုတဲ့အယက်ဌာနလေးတစ်ခုကနေပြီးတော့ခန့်ကျော်စွာဆိုတာစတင်ခဲ့ရတာပါအဲ့တော့အဲ့ဒီရွှေတကားဆိုတဲ့အယက်မှာပထမဦးဆုံးဒေါ်မိုးဆိုးဆိုတဲ့အမတယောက်ရဲ့အဲထရန်ကတစ်သားအိမ်လေးတစ်လုံးငှားယူပြီးတော့ကျွန်တော်ဗီရင်ဆရာဘောကစတင်ခဲ့ရတာပါအဲမနေ့ကအထီတောင်မှရွှေတကားဘက်ကဧည့်သည်တွေရဲ့တယ်လီဖုန်းဆက်သွယ်မှုဗီရင်မင်းမှုတွေအထူးထူးခြားခြားဆုံးသွားပါသေးတယ်အဲ့လိုဆက်သွယ်မှုတွေရောက်လဲအဲငငယ်ဘောဗီရင်ဆရာဘောကစတင်တဲ့အခါလေးလဲသတိတရားရှိလို့ဒီနေ့ညမှတ်မှတ်ရရဒါလေးပြောပြမှာဖြစ်ပါတယ်အဲ့တော့ဗီရင်ဆရာဘွားရဲ့စတင်ပုံဟာအလွန်ခက်ခဲခဲ့ပါတယ်အလွန်လဲကြမ်းတမ်းစွာဘွားကိုတိဆောက်ခဲ့တာပါကျွန်တော်ကဘသူ့ကိုမှအာကိုစိတ်ဘသူ့ဘောမှာမိခိုစိတ်မရှိပါဘူးကိုကကိုယ့်ကိုတိဆောက်ပြီးဘွားကိုဖြတ်သန်းနေတာပါမိဘကောင်းနေဆရာသမားကောင်းနေမိကောင်းဆွေကောင်းနေရှိတယ်ဒါပေမဲ့သူတို့စီကနေပြီးတော့အထောက်ပံ့အကူအညီသူတို့အာကိုပြီးတော့သူတို့မျှော်ကူပြီးတော့ဘွားကိုတိဆောက်ခဲ့တဲ့သူတရားမဟုတ်ခဲ့ဘူးအဲ့တော့အစဘရမဘီရင်ဆရာဘွားရဲ့စတင်ကအလွန်ခက်ခဲခဲ့တယ်အဲ့မှာကျောင်းကျောင်းထမင်းဆိုင်ဆိုတဲ့မအေးစုဝေးတို့ဆိုတော့ကျွန်တော်တို့ဒါတကယ်အဆွေမျိုးရင်းနေမိတ်ဆွေရင်းနေလို့ပါပဲအဲ့လိုပဲအဲ့နောက်မှာအဖေဘက်ကအမျိုးတွေဖြစ်တဲ့ဦးတမောင်ရေးတို့နော်မိသားစုတွေအဲတော်တော်များများပါပဲတော်တော်များပါနော်အဲအထူးသဖြင့်စောက်ခုဆရာတော်ဖျားကြီးကန္တာဆရာတော်ဖျားကြီးသူတို့ရဲ့ကျေးဇူးအထောက်ပံ့နေကောင်းစွာရှိခဲ့ဘူးလေပေါ့နော်အဲ့တော့အဲ့လိုဗီရင်ဆရာဘွားရဲ့အစမှာဘလို့ထူးဆန်းဆန်းတစ်ခုဖြစ်လဲဆိုတော့အဲ့ဒီရွှေတကားမှာစိတ်မနှံ့ရှာတဲ့သူတယောက်ရှိတယ်အဲ့ဒါလည်းကျွန်တော်တို့ရဲ့ကျွန်တော်ဗီရင်ငန်းရွှေတကားကြီးဆိုတဲ့ရက်ွက်ကြီးတဲ့မှာကျင်လဲနေတဲ့စိတ်မနှံ့ရှာတဲ့သူတယောက်ပေါ့သူကစိတ်မနှံ့ဆိုင်မှာသူကတခါတည်းပြောတဲ့စကားတွေကတော်တော်ကြီးကြီးကြီးမျိုးတွေပညာရည်နဲ့ဆိုင်တာတွေအတွေးခွန်နဲ့ဆိုင်တာတွေဒါမျိုးတွေပြောတာဆိုတော့ရက်ွက်ထဲမှာသူကစိတ်မနှံ့ဘူးဒါပေမဲ့အယူမဟုတ်ဘူးအယူလားအယူလို့လည်းအတိအကျပြောလို့မရအောင်ဒါကြောင့်တရားကုန်းလုံးကသူအယူတဲ့တမှုသားတဲ့ကောင်ဆိုပြီးတော့သူတမှုတမှုနဲ့ခေါ်ကြတယ်သူလည်းသူ့ရဲ့အမည်နာမတမှုပဲပေါ့နော်အဲ့လိုနဲ့ဒီစိတ်မနှံ့ရတဲ့အယူတမှုဆိုတဲ့သူနဲ့ကျွန်တော်နဲ့မကြခဏမျက်နှာချင်းဆိုင်တွေ့တယ်မကြခဏအဲဆုံလိုက်တိုင်းဆုံလိုက်တိုင်းသူကကျွန်တော်နှုတ်ဆက်တယ်ဟာဘယ်လိုတုံးပေါ့နော်ဘယ်ပြန်လာလဲပေါ့စသီးအားဖြင့်ပေါ့လေအလာပါတလာပါပြောလို့ပြောတာရှိတယ်ကျွန်တော်ကလည်းလူတွေနဲ့ပတ်သက်လာလို့ရှိရင် तू ကတော့စိတ်မနှံ့လို့ तू ကတော့စဉ်းရဲလို့ तू ကတော့ချမ်းသာလို့ तू ကတော့ယာလူရှိလို့ तू ကတော့ယာလူမရှိလို့ဆိုတဲ့ခွဲကြောင်းမှုအစရညင်မရှိခဲ့ဘူးဗီဇမပါခဲ့ဘူးအဲ့တော့သူနဲ့ကိုနဲ့ရတယ်သူ့ကိုလူတယောက်လို level တန်းဆက်ဆံနေရှိအဲ့တော့ तू ကဘယ်လိုလဲဆိုကိုကကောင်းမွန်လူတယောက်လို့ပဲဟာဘယ်သွားမလို့ပါဘယ်ရပြန်လာတာပါဘာဝဲလာတာပါဘာလုပ်တာပါပေါ့စသည်အားဖြင့်ပြောလို့ရှိတယ်ဒါပေမဲ့အဲ့ဒီရက်ွက်ထဲကလူတော်များများတော့စိတ်မနှံ့တဲ့လူဆိုတော့နောက်ကြပြောင်းကြပေါ့မောင်းထုံကြပေါ့စသည်အားဖြင့်ဟိုလူတွေကစိတ်မနှံ့ဘူးဆိုတဲ့အကြောင်းအရာတစ်ခုနဲ့သူ့ကိုအယူစင်းသွင်းပြီးတော့ပေါ်ပန်းလေးစပြောတဲ့လူဆိုပြီးတော့နေရာပေးမထားဘူးပေါ့နော်နေရာပေးမထားဘူးအဲ့တော့ကျွန်တော်တို့ဗေဒင်မှာအခုညအလွန်ထူးဆန်းတဲ့ရည်ရည်အတစ်ခုအကြောင်းပြောပြမလို့တခါတလေကြာလို့ရှိရင်အလုတ်တွေရက်ဆိုင်သွားတာအလုတ်တွေမှာဝင်ငွေတွေညော့သွားတာလက်တွေပိတ်သွားတာပေါ့နော်လက်ပိတ်သွားတာဒါကြောင့်အလုတ်ပြုတ်တော်မလို့အတိုင်တော်ခံရတာအလုံးနဲ့ပတ်သက်ပြီးတော့အော်အတိုက်ခိုက်နေဆုံးနေနဲ့ဒီဘာတွေတိုက်တယ်ဆိုပြီးတော့တန်တရားဖြစ်ပေါ်ကြုံတာအလုံးနဲ့ပတ်သက်ပြီးတော့ပြဿနာကြီးမားမားတွေကြုံတာဥပမာဆိုပါစို့အဲကွာယာလူကြီးမားတစ်ခုနေမှာနေတာလေဒါပေမဲ့ပစ္စာတိုင်းသာတစ်ခုကြောင့်အလုတ်ကပြုတ်မလားပြောင်းဝမလားစသည်အားဖြင့်ပြဿနာကြုံတယ်ဒါမှမဟုတ်ကွာလက်ဖိတ်ဆံဖွင့်ထားတယ်ကိုလက်ဖိတ်ဆံဖွင့်နိုင်တယ်မှာတခြားတယောက်ကလက်ဖိတ်ဆံနာဖွင့်ကိုယ်ဆိုင်မှာရောင်းဝါးတွေတိတာဝုန်းဆိုထိုးကြသွားမျိုးတခါကြရင်ကိုကစာတင်တဲ့အလုံးလုံးတယ်အဲ့မဲ့စာသင်တဲ့လုံလုံနေရတယ်ကျောင်းသားတွေကမတင်တော့မထွက်ပုံညာပြုပုံညာဟိုသုံးသိရမယ့်အိမ်တွေကပြတ်သွားတာဒါမျိုးအလုံးမှာရွရွသွားတာတိတိတသာဝင်ငွေတွေရွရွသွားတယ်တခါကြီးကျချင်းအလုံးမှာဝန်ထမ်းတွေထွက်ကုန်တာဟာမရှိတော့တာစသည်အားဖြင့်အဲ့လိုတွေဂျုံတဲ့ခါကြလို့ရှိရင်
我当年阿鲁行呢，歪皮皮，歪路歪皮皮，切路歪皮皮。哎，我当年阿鲁行呢，什么奶奶都有，来上班呀，阿龙初三呢，喏，阿龙来上班来留钱，阿龙那边的人念哪里？到初三咱比表多嘞，那到初三比表多嘞。阿家母路，讲实话，阿龙那边的比较，听我开开拼音，别在那等人，偏心眼人。到这个季节前没有的，人生也没输赢。我当年阿六呢，吃不了，什么奶奶都有，来上班来了，都话是啥啥，老皮皮，爬了了，都话都在包学堂，都在台湾台北来。都话姐姐奶奶我好好改吧，记住点哪一点输赢，过路给啥，现在也没有多的，我给多的吧，喏。哎，六呗，是俺们表奶奶都来，六阿六考的，阿你也读吧，喏，是俺们表奶奶读，舅舅奶奶读吧，喏。哎，牛牛，牛啊！是俺们表奶奶读，是俺们表奶奶读过。我当年阿龙呢，吃比较在上边那边，阿龙呢，班在那边给家里，来看的阿龙落的。东南帮那边的毕业也嘛，你那边的毕业毕业呢，班在比较李老布的、马大布的，他们呢，出来在那里玩得铺的，都在收银。当年那都要收银，可今年当年东的是，可今年当年那边嘛，今年零年啊，哎，人家开嘛是不喏？哎，六点来零呢，人家开始也对。阿六就那话疫苗啦，零来一六话嘞，人家那开的那么多呢。哎，六呗，哎，六点来零呢，人家那对，六嘛，提前买的包嘞。六嘛，阿那话的对，六那不得比较，天高的包的对。六嘛，六个以上什么比皮的对，啥子药品，哎，六开开没有的，中的对。哎，六的中啊嘞，哎，六的开开啦，没有的皮的，所以什么奶奶都有都冇，六啊，是俺们表奶奶都有。我当年阿六呢，吃比较来上班来吧嘞。他说：“俺初三的爷爷批的，我喏，哎呦，哎爷爷多宝贝，见到下乡的时候嘛，你给俺的钱弄啊，下俺的爷爷哦，佩服的，俺在对面出来的，属于江边呢，见到男的，见到面生的，刚刚退步的，大家们见到别人好表来看嘛，下乡的表表在你带，身边的呢都有多么阿年也多个，阿六呢我当年吃比最开的，哎呦，见到俺的别人是也批卡子，兄弟干嘛苦的呢？带，等你那都要。”啥大新年的这种面中华说，忙着忙哈，现在变我当年阿六那一位真厉害不？阿拉怎么表的？怎么表说？真的我不看，不看。啊，有什么难说嘛？对吧？真的看见了三个级别，真的我不看，不看。过顶过顶嘛过，去年俺们进来了，过年的时候交兵了，大兵们。过这里的山的路里啊，得看嘛，来上班了我背不惯，不看要那边说嘛，啊有人碰到了的，过嘛，我当然阿里面看那地里啊的话，哎呦你，得看这里面，这大里面阿里面呢，才开多面了，这多面让我们呗，那边看呢，提过喏，阿里比较，都比较是看的多啊，这个也是讲嘛的，第一个留言们对人家无所谓对的呀，不看要那边说嘛。在上班人家你也蹲看你也完了不？在看你孙哥，三百年的来下家，摩托车的来下家，第阿六呢？我当年就为了上那边活呢。阿六就说：“在看你嘛，老家人嘛，阿东门嘛，无数的土，阿东门家嘛，无数的土，什么细胞？阿六哈，都那样，都当都那样的那样细胞嘞。大家们路破烂没嘞，都生嘞，都烂嘞，不顺就嘞，都圆嘞，都顺的嘛嘞。大家们路不如果嘛。”等等，俺嘞，不都俺嘛见面嘞，不都俺都怕出来，怕么事？老家爷，多年嘞，多年啊，安稳国家撇大人，但某些年下来一把呗，但某的该些年下来一把，喏，该了不留外撇撇，留来留来，老家爷嘛，但某些年要大人，但某些大了把呗，俺说过伢嘞年啊呢，过呢国家都不一级的哇，喏，没多本事的干么？咱那都没说的嘛。开个啦，讲要批评，把讲要批评，别的要嘛要批评的。就那路龙王不得的，小腿撇的，说人到阿龙的活当的吃不着，谁们呢下来都过下不着，来上去背来吧阿了，喏。啊，给谁们呢都下不着，说那路阿不，哎呦，哎呦说了，真的累呢，对。啊那个啊啊不那阿六不，阿龙说阿六不，我当了，不如呢说要起来的不，喏，不如要起来的。哎呦。哎呀，多酸呢，喏，多酸呢，阿龙的不得的，给啥说六八。阿罗，阿妈，今朝阿里阿在吃瓦西嘞。我大爷呢，阿罗哩呢吃些辣椒，有些阿罗哩都说，别人看了辣不？阿罗，我们老高屋了喏。
Pernah ni, biri si awal sih o, ayuh siam tu lu, lewat dah ni, alu dia cebi dah hilang apa macam tu, biri kan ayuh lara ni, no, alu ramu lu kan ulu, ayen zaman dua macam alu kan bogo ayen siapa alu, siapa kan mah, ay alu kan bogo siapa zaman ko, lewat dah ni alu dia cebi jod, lepas ambil baru, no, ala ale, tenengun ni ni lu, baru ni lu mah bini, bosin bila, no, baru ni apa ya bosin bila, ni ni dong caj dong jadi lili, mama ni kemian, konanya ni mana saya naik tu sebal, no. Lain mana lo jadi sarip buat hari ini tu ini, lain ni dong caca dong yang di lili hebat ni, susah je sedih le, ha. Ada apa? Pewa sini ni jauh baru no, pewa sini ni, jangan lo dia lujur ni sangat kuat, oh, kau sega lujur ni hati kuat, kau kau di kuda utah dulu bawa, kau ka kau nari lujur ni so, kau dia kau nari jauh dah bawa, melujur nari lembah ni bawa, no. Kau ni hawa belakang bo, ayo, toga film ni lembah mana?